ကျမတော်မူ Java ဆာခမားဩဂဲစလာ30တရက်နေလေခင်3ថ្ងៃအထိနောက်ဆုံးရရှိတဲ့သတင်းလေးကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝင်းရမကူကန်တက်ကအချမ်းမဆစ်ကောင်စီတက်ရဲ့လက်နက်ခဲယမ်းအများပြားကိုသိမ်းဆီရမိလိုက်ပါရယ်ဗမာပြည်သူလူမြောက်ရေးတပ်မတော် BPN ရဲ့အမှတ်7အခြေခံစစ်ပညာသင်တန်းဆင်းပြီးတော့သင်တန်းသားတက်တွေလည်းဆက်လက်ခေါ်ယူနေပါတယ်စစ်ကောင်စီတပ်တွေကတင်သားရွာတွေကအိမ်မှာရှိတဲ့ပစ္စည်းတွေကိုဖျက်ဆီးခဲ့ကြပါတယ် ပကံမျိုးတင်မှာမိုးတဲထံလို့ရက်ွက်တွေအတွင်းမှာရေကြီးရေရှမ်းတွေဖြစ်နေပါတယ်ဒီသတင်းလေးနဲ့ဒီကနေ့နေ့လပိုင်း3ຫນາရီထ í နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါပါပထမဆုံးအနေနဲ့တင်ဆက်ပေးချင်တဲ့သတင်းတစ်ပုဒ်ကတော့ရှမ်းပြည်နယ်မြောက်ပိုင်းမူစဲခရိုင်တွင်းမှာကူကန်တက်မတော် MNDAA နဲ့အကြမ်းဖက်စစ်ကောင်စီတို့ကြားမှာတိုက်ပွဲကြီးတွေဖြစ်ပွားခဲ့ပြီးသိသိရမိတဲ့လက်နက်ခဲယမ်းတွေနဲ့စစ်ကောင်စီတပ်အလောင်းတွေကိုဒီကနေ့မနက်မှာထုတ်ပြန်လိုက်ပါတယ်စစ်ကောင်စီတပ်သားတွေအားသူတို့အထိနာနေတဲ့ ဟုတ်ကူဒေတာဘက်ကိုအင်အားဖြည့်တင်းဖို့တက်လာတဲ့အချိန်ပန်ဆိုင်မျိုးနဲ့နန်းဟူရွာသားမှ MNDAA တပ်မဟာ911ရဲ့ခြေဖြတ်တိုက်ခိုက်ခြင်းကိုခံလိုက်ရတာပါဩဂတ်စလ28ရက်တိုက်ပွဲမှာလည်းစစ်ကောင်စီဘက်က9ဦးထိသုံးခဲ့ပြီးတော့လက်နက်ခဲ यान တွေကိုလည်းကိုကန့်တက်အွတ်စွန့်ပစ်ခဲ့ကြရပါတယ်နောက်ထပ်တင်းဆက်ပေးခြင်းတဲ့တဲ့ရင်တဘုတ်ကတော့ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော် BPNL ရဲ့အမတ်စင်တစ်အခြေခံစစ်ပညာသင်တန်းဟာဒီကနေ့ဩဂတ်စလ30ရက်မှာပြည်မြောက်ခဲ့တာဖြစ်ပြီးတော့အမတ်စင်နှစ်အတွက် တင်နန်းသူတင်နန်းသားတွေကိုဆက်လက်ခေါ်ယူနေတယ်လို့သိရပါတယ်။တော်လိုင်းရေးစစ်တပ်အထက်ကိုဝင်ဖို့ဆိုရင်ကျမ်းမာရေးကောင်းဖို့ရမယ်။ပင်မစင်းရက်တံခံနိုင်ရမယ်။မိသားစုဆွေမျိုးချစ်ခင်ရသူတွေနဲ့အဆက်အသွယ်ပြန်နိုင်ရမယ်။အသက်16နှစ်နဲ့35နှစ်အတွင်းဖြစ်ရမယ်။အာဏာရှင်ပြုတ်ကျတဲ့အခ í စစ်မှုထမ်းနိုင်ရမယ်ဆိုတဲ့အချက်တွေလိုအပ်တယ်လို့ပြောကြားထားပါတယ်။နောက်ထပ်သတင်းဒီပုံနေစကိုင်းတိုင်းဒေတာဂျီဘတ်မှာအချက်မဲ့စစ်ကောင်စီတပ်သားတွေဟာကြေးဝါတွင်းတွေကို ဝင်ရောက်ဖြည့်စည်မီးရှို့မှုတွေပြုလုပ်နေတဲ့အကြောင်းကိုလဲဆက်လက်တင်ဆက်ပေးကြပါတယ်ခမဈေးကောင်စီတပ်ကကလေးမြို့တင်သားရွာမှာနေအိမ်တလုံးမီးရှို့ခဲ့တာအပြင်နောက်ထပ်နေအိမ်နှလုံးမှာလဲဖြည့်စည်မှုတွေပြုလုပ်ခဲ့တယ်လို့ရွာကနေရဲ့ပြောဆိုချက်အရသိရပါတယ်စကိုင်းနယ်ဒေသကြီးကလေးမြို့နယ်တောင်ပိုင်းတင်သားကျေးရွာမှာစနေနေ့ညလေပိုင်းကစီရီယံလုထားတဲ့ចောင်းစီယာတူရဲ့ဘော်ဒါဆောင်နဲ့တွဲထားတဲ့အိမ်ကြီးကိုမီးရှို့ခဲ့တဲ့ဒီမှာဈေးကောင်စီတပ်တွေဖြစ်တယ်လို့ဒေသခံတွေကလွန်ကျွမ်းနေတဲ့ဗီဒီယိုနဲ့တကွပြပူခဲ့ကြပါတယ် ဒီတို့ကဃဝေးတက်နဲ့အဆက်အသွယ်ရှိတဲ့ဆိုပြီးရွာတွေကနောက်ထပ်အိမ်တလုံးတွေမှာရှိတဲ့လီထိုးကျပ်ပါဆက်နှလုံးနဲ့အိမ်ထဲမှာရှိတဲ့ပစ္စည်းတွေကိုဖျက်ဆီးသွားတဲ့အကြောင်းဒေသခံတို့ကပြောပါတယ်။အဲဒါမြင်းရွာတောင်မိုင်းမှာရှိတဲ့နေအိမ်တလုံးမှာလည်းဖျက်ဆီးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်သားအင်အား၁၀၀ခန့်လောက်ဟာတင်သားကြီးွားကိုနင်းမြှင်းရှင်းလင်းရေးဆိုတဲ့အကြောင်းနဲ့ရောက်ရှိလာကြပြီးတော့ရွာတွေကိုလက်နေကြီးတွေနဲ့၁၀ချက်လောက်ပိတ်ခတ်ခဲ့ကြောင်းနဲ့ရွာသား၆ခုကိုဖျက်ဆီးရိုက်နှက်စစ်ဆီးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ အဋ္ဌိကကတော့အမျိုးသားတွေကိုဖမ်းတာပေါ့ခုနှစ်ယောက်လောက်တော့ရှိမယ်ညဏ်အတွေကိုတနက်တင်နေနဲ့ထုကြတယ်ပီဒီအက်တွေပဲမာလဲဆိုပြီးမေးပြီးတော့ရိုက်ကြတာလို့သတင်းပေးပို့တဲ့သူကပြောဆိုပါတယ်စေကောင်စီတပ်သားတွေဝင်ရောက်ဝင်နှောက်တာဟာဒီကြိမ်နဲ့ဆိုရင်လေးကြိမ်ရှိတာဖြစ်ပြီးတော့စစ်သားတွေရောက်လာတိုင်းဒေသခံတွေထွက်ပြေးတင်းရှောင်နေကြရပါတယ်ဩဂတ်စရွတ်မှာကလေးကံကောလမ်းမကြီးကနေတက်ရွှေပြောင်းမှုတွေပြုလုပ်နေတဲ့စေကောင်စီတပ်ကားတွေဘုံခွဲတိုက်ခိုက်ခံရမှုမကြာခဏဖြစ်ပေါ်နေပြီးတော့စစ်သားအများစုအစုလိုက်ပြုံလိုက်တိုက်ဆုံမှုတွေလည်း ဖြစ်ပေါ်နေပါ रे နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဒီကနေ့မနေ့အစောပိုင်းရွာသွန်းခဲ့တဲ့မိုးကြောင့်မန္တလေးတိုင်းပုဂံမြို့တည်မှာရှိတဲ့ရွက်ွက်အချို့မှာချောင်းရေဆံပြီးတော့အိမ်ချံတွင်နေတဲ့ရွက်ွက်တွင်လမ်းနေမှာရေကြီးရေရှံမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါ रे နိုင်ငံတကာသတင်းတွေဘက်မှာတော့နောက်ဆုံးဆက်လိုက်ရင်ကပੂကထွက်ခွာပြီးနေ့30ကျော်ဖြစ်ပွားခဲ့တဲ့အာဖဂန်ရဲ့အမေရိကန်စစ်ပွဲအဆုံးသတ်သွားပြီးဆိုတော့ AFP ရဲ့သတင်းတစ်ပုဒ်ကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးခြင်းပါ रे ခင်ဗျာ အမေရိကရဲ့နောက်ဆုံးစစ်လေရင်ဩဂတ်စ်30ရက်နေ့မှာအာဖဂန်ကထွက်ခွာပြီးတဲ့နောက်အမေရိကန်နဲ့အာစကန်ရဲ့နှစ်20ကျော်စစ်ပွဲကအဆုံးသက်သွားပါတော့တယ်။အာဖဂနစ္စတန်နိုင်ငံကလည်းတက်တွေအပြီးသက်ရုပ်သိမ်းတဲ့အနေနဲ့ကာဘူးလေဆိပ်ကလည်းအမေရိကန်ရဲ့နောက်ဆုံးစစ်လေရင်ပြန်ထွက်ခွာသွားချိန်မှာတော့တာလီဘန်တို့ရဲ့အေါပွဲခန့်တနပ်ပြတန်တွေစည်ညံသွားခဲ့ပါရယ်။ပြည်ပခတ်တိုက်ပွဲတွေနဲ့ဒန်းပိနေတဲ့အာဖဂန်နိုင်ငံကိုပြန်လည်ထူထောင်ဖို့ dollar billion ပေါင်းမြောက်များစွာတုံးခဲ့ပေမဲ့လဲ American ဟာသဘောထားတင်းမာတဲ့ Islamic Taliban တွေကြကြပြန်အာနာပြန်တင်းလိုက်ချိန်မှာတော့နှစ်20ကျော်စစ်ပွဲကိုသူရဲ့တပ်တွေ APC ရုတ်သိမ်းတာနဲ့အတူအဆုံးတက်လိုက်ရပါတယ်။ Afghan မြေပေါ်ကနေနောက်ဆုံးထွက်ခွာတဲ့ American စစ်သားကတော့အမတ်80နှစ်လေးချောင်းချီတက်ခွဲကတက်မှူးဘိုးမူးကြီး Christopher Donahue ပါ။သူရဲ့ဓားပုံဖြစ်တဲ့ C17 နောက်ဆုံးစစ်လေယာဉ်ပေါ်တက်ရောက်လာတဲ့ဓားပုံကိုအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပြီး2021ဩဂတ်30မှာအမေရိကန်ရဲ့ AFGAN Mission အစောင့်တပ်ဏီကုံချုပ်သွားပါပြီ။အခုလိုအမေရိကန်နောက်ဆုံးစစ်လေယာဉ်ထွက်ခွာသွားပြီးမကြာခင်မှာပဲအင်ဂားနီနနက်အစောပိုင်းမှာတာလီဘန်တို့ရဲ့အောင်ပွဲခံတနက်ပြက်တန်တွေစိညာစွာထွက်ပေါ်လာပါတော့တယ်။အမေရိကန်ရဲ့ကာလာရှေစစ်ပွဲအစောင့်တပ်ဖြစ်သမရဂျိုးဘိုက်တန်တပ်မှတ်ထားတဲ့ ဩဂုတ်31ရက်နောက်ဆုံးတက်မှတ်ရမတိုင်ခင်မှာပဲအမေရိကန်တက်တွေအပိသက်ရုတ်သိမ်းသွားပါတယ်။2.30ကြာအစကန်စစ်ပွဲမှာအမေရိကန်စစ်သား2400ကျော်ကျဆုံးခဲ့ရတာပဲဖြစ်ပါတယ်။ဩဂုတ်လ31ရက် ၄၄3နိုင်အထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမဲစီမာကို23ရက်ပြည့်တဲ့အထိဆောက်မြောကြီးစုအားပေးကြတဲ့ပြည်သက်အပေါင်း ਨੇ ညီမပြည်သူပြည်သားအပေါင်းကိုဗစ်19ကရောဂါကင်းဝေးကာကိုစိတ်နှဗျာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့တို့ကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်